ရှင်ဘုရားကိလေသာတွေကင်းစင်သွားရင်ဘာဝေကြွေးမှဆက်เสียာမလိုတော့ဘူးလို့တပည့်တော်ကြားဖူးပါတယ်ဘုရားအဲဒါဆိုညွှတ်စွာဘုရားကဘာကြောင့်ဝေကြွေးဆက်ရတာပါလဲတဲ့ပရိနိဗ္ဗာန်တို့မျိုးတည်းမှာကိလေသာပရိနိဗ္ဗာန်နဲ့ခန္ဓာပရိနိဗ္ဗာန်ရယ်လို့ပါပါတယ်ဘုရားယဟန္တာများသည်တရားထူးတရားမြတ်များရလို့ကိလေသာများကင်းစင်၍ကိလေသာပရိနိဗ္ဗာန်စံပြီးကုန်တော့လဲခန္ဓာပရိနိဗ္ဗာန်မစမ်းရသေးလို့ ဝိជ <US> <Jahre> <use> ေးများရှိပါကပြီးဆက်ရပါတယ်မြတ်စွာဘုရားသည်ကိလေသာကင်းစင်၍ကိလေသာပြိဋိနိဗ္ဗာန်ဆံပြီးတော်လဲပြိဿုပ်ပံမှာခန္ဓာပြိဋိနိဗ္ဗာန်မဆံရသေးတာကြောင့်ဝိជေးများကိုပြီးဆက်ရခြင်းဖြစ်ပါတယ်